ပြီးတော့ကိုသိမ့်မဲ့ drone စစ်စင်ရေးကတော့စပါပြီဒီလို drone နဲ့နေပြီးတော့ကိုသိမ့်ဖို့အတွက်เนาะတနေ့နေပါဒါအချိန်ယူခဲ့ရတယ် UNGC မှာဘာချက်မလုံးလောက်မှုတွေရှိတယ်နေပြီးတော့သိမ့်ဖို့အတွက်ဒါ drone တွေထောင်ချီလို့တယ်ဒါကြောင့်UNG ကနေပြည်တော်ကသိမ်းမဲ့ drone စစ်စင်ရေးအတွက်ဒါအလူငွေရှာရပေါ့လေနိုင်ငံတကာကိုတောင်းဆိုရဲအာကုလသမဂ္ဂနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနဲ့မြန်မာအင်ဒီဂျင်းနိုင်ငံတွေကိုတောင်းဆိုခဲ့တယ်ပေါ့လေဒါပေမဲ့အချိန်ကြီးပဲချခံရတယ်ဒါပေမဲ့လောကရဲ့နှစ်လကမှဒါကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတော်များများက UNG စီကိုအလူငွေထည့်ကြရပေါ့လေဒါကြောင့်အခုချိန်မှာတော့UNG သမရနဲ့ဒါ UNG ဝန်ကြီးချုပ်ကတို့ရဲ့နေပြည်တော်ကတိုက်ခိုက်မဲ့ drone စစ်စင်ရေးရီမှန်ချက်ကပြည့်စုံပြီလို့ဟိုပြောဆိုလာရပေါ့လေတကယ်ကိုလည်းဝမ်းသာစရာပါမကြာခင်တို့အနေနဲ့နေပြည်တော်မှာ drone စစ်စင်ရဲ့ drone နဲ့တိုက်ခိုက်တဲ့ drone နဲ့ဘုံချဲတဲ့စစ်စင်ရေးလုပ်တော့မယ်လို့အသိပေးလိုက်တဲ့ပေါ့လေမင်းအောင်လိုင်းတို့ကတော့ဖင်ပူနေတော့ပါပြီဖင်ကျင်းနေတော့ပါပြီအခု drone ထောင်ချီကို PDF တက်လက်ထဲကိုထည့်ပေးတော့မယ်လို့agent မရာကချိန်ညာလိုက်တာကြောင့်တနိုင်ကလုံးဝပြည်သူတွေကလည်းအရန်ကိုဝမ်းသာနေကြပါပြီ